ကင်မရာမှာရိုက်ကူးနိုင်ခဲ့တဲ့ကြောက်စရာအကောင်းဆုံးရာသီဥတုအခိုက်အတန့်များတဘာဝဘေးအန္တရာယ်တွေကအမှန်စားလို့မရတဲ့အရာတွေပါကျမတို့ကတဘာဝဘေးမဖြစ်အောင်မတားနိုင်ပေမဲ့တရားမှုရှိရှိတုံ့ပြန်လို့တော့ရပါတယ်အဲဒါပေမဲ့လူတွေကတဘာဝဘေးနဲ့ကြုံတွေ့ပြီးတော့တန်ခံနေရတော့မှာပဲတခါတလေဒီခိုက်တန့်တွေကိုလူတွေကအမှတ်တမ်းတင်ထားတတ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကင်မရာမှာရိုက်ကူးနိုင်ခဲ့တဲ့ကြောက်စရာအကောင်းဆုံးရာသီဥတုအခိုက်အတန့်15ခုကိုတင်ဆက်ပေးသွားမှာပါ Okay ဒါဆိုစလိုက်ရအောင်ရေကြီးခြင်းတကယ်လို့တရရေကြီးရနဲ့ကြုံရပြီဆိုရင်တော့ကမ္ဘာရေကူးချန်ပီယံမုတ်ဖွင့်ဖို့လိုပါတယ်။တင်ကားကိုထားခဲ့ပြီးတော့ရေထဲတိုင်းမင်းထိုးလိုက်ပါ။ရေကူးတတ်ဖို့တော့လိုပါတယ်။ရေမကူးတတ်ဘူးဆိုရင်တော့တရရောက်လာခဲ့တဲ့အထိအကူအညီတောင်းပါ။ကားပြူတဲ့ကအမျိုးသားကတော့ရေကြီးတာကနေထွက်ပြေးဖို့ကြိုးစားခဲ့ပါတယ်။ဒါပေမဲ့သူ့အကြံကိုအကောင့်ထဲပေါ်နိုင်ဖို့မရပါဘူး။ကားတိုင်ယာတွေမြေကြီးနဲ့ထိနေအောင်အတက်နိုင်ဆုံးကြိုးစားခဲ့ပေမဲ့နောက်ကျသွားပါပြီ။လော်ရီကတော့ကားထဲပေးမိသွားပြီးတော့အပြင်းမထွက်နိုင်တော့ပါဘူး။ဒီဖြစ်အမှာဆိုရင်တော့ရေလေဘယ်ကထိမရအောင်မမြင့်မှသာဒရိုင်ဘာကအသက်ရှင်နိုင်မှာပါ။သူကရေကူးတက်ပြီးတော့ကပေးရနေအသက်နဲ့ကိုတဘာတွေလွမြောက်ဖို့ပဲမျှော်လင့်ရပါတယ်။မှန်ပတင်းပေါ့။အိန္ဒိယလူတွေကကပေးစိုက်တော့မယ်ဆိုတာကြိုသိနေလို့တော်ပါသေးရဲ့။ဒါကြောင့်ပဲဘေးကင်းတဲ့နေရာမှာနေနိုင်ခဲ့ရပါ။မုန်တိုင်းကထိချုံလို့မရတဲ့နှုံးနဲ့ရောက်လာပြီးတော့မှန်ပတင်းကိုတစားစီချွေမွားလိုက်ပါတယ်။အဲ့ဒီချိန်မှာတော့လူတိုင်းကဘေးကင်းတဲ့နေရာမှာပုန်းခုန်နေကြပါပြီ။ဒါပေမဲ့အဆောက်အဦတွေအပေါ်တော့မုံတိုင်းကဘလောက်ထိတံရီပေးမလဲတော့မပြောနိုင်ပါဘူး။ထိခိုက်ပျက်စီးမှုတွေအများကြီးမဖြစ်ဖို့နဲ့လူတိုင်းဘေးကင်းဖို့ပဲမျှော်လင့်ရပါတယ်။ဒါပေမဲ့လေထဲကပဲ့တယ်ထက်နေတဲ့အော်ဇံတွေကိုတော့တင်ကြားနေရမှာပါ။အပန်းဖြေစခန်းကကပ်ပြီးနောက်အဖြစ်ပြက်တစ်ခုကတော့အပန်းဖြေစခန်းတစ်ခုမှဖြစ်ပျက်ခဲ့ပါတယ်။လေကအပျော်ရှာသူတွေကိုမောင်းထုတ်ခဲ့ပေမဲ့အမျိုးသားတို့ကတော့နေရစ်ခဲ့ပါတယ်။သူကအဲ့ဒီမှာအလုပ်လုပ်တာဖြစ်ပြီးတော့ပစ္စည်းတွေကိုစနေတကျထားခဲ့ခြင်းပေါ်မှာဒါပေမဲ့တဘောတရားမှာနောက်ထပ်အစီအစဉ်တစ်ခုရှိရာသူသိပုံမရပါဘူး။သူကတံမိုးကြီးတောင်ရီကိုဘေးကင်းတဲ့နေရာမှာသိမ်းဖို့အပြင်ထုတ်နေတော့မှပစ္စည်းတွေကလေနဲ့အတူပါသွားခဲ့ပါတယ်။နောက်ဆုံးမှာတော့မုံတိုင်းကပူပြင်းထန်လာပြီးတော့သူ့ကိုပါဟန်ချက်ပြက်စီတော့မလို့ဖြစ်သွားခဲ့ပါတယ်။ဒီတော့မှသူအမားလုံးမိမှန်းနားလေသွားခဲ့ပါတယ်။တကယ်ဆိုရင်မုံတိုင်းပြီးမှသူပြန်လာခဲ့တင်တာပါ။နောင်သားဆိုတာကတော့နောင်မရတာပါ။အတားစီမဲတဲ့မိုးသီးမုန်တိုင်းဒီမိုးသီးမုန်တိုင်းကအပင်တွေကိုမြေကြီးကနေဆွဲနှုတ်ခဲ့ပါတယ်။မုန်တိုင်းကမမက်ရက်နေတဲ့အပင်မကြံတော့တဲ့အထိကခုန်နေခဲ့ပါတယ်။ဒီကာလမှာဘယ်သူမှအပင်မထွက်ရဲခဲ့ပါဘူး။ဒါပေမဲ့သတင်းတောက်တူကတော့အကာအကွယ်ရှိတဲ့နေရာတစ်ခုကနေသတင်းပို့နေခဲ့ပါတယ်။ဘလောက်ကြာကြာသတင်းပို့ရလဲမသိပေမဲ့အနည်းဆုံး10မိနစ်တော့ဒုက္ခခံရမယ်ထင်ပါတယ်။အိမ်နာဝင်းကျင်မှာနေထိုင်သူတွေကလည်းမုန်တိုင်းတန်ခံခဲ့ရပါတယ်။ဒါကသတင်းကောင်းတော့မဟုတ်ပါဘူး။မိုးသီးမုန်တိုင်းတွေကအမေရိကန်မှာတော့ဖြစ်နေကြပါအထူးသဖြင့်ကော်လိုရာဒိုနေဘရာစကာနဲ့ဝိုင်ယိုမင်းပြည်နယ်တွေမှာပါကမ္ဘာပေါ်ကတခြားအစိတ်ပိုင်းတွေဖြစ်တဲ့အီတလီမြောက်ပိုင်းရုရှားတရုတ်နဲ့အိန္ဒိယမှာလည်းတွေ့ရတတ်ပါတယ်ဖယ်ရီဒီဖယ်ရီတင်မောကြီးနဲ့ဖယ်ရီပေါ်ပါတဲ့ဂျာမန်သားတွေကကောင်းမွန်တဲ့အချိန်တစ်ခုကိုရရှိခဲ့ပါတယ်အမှန်ရစရာကိစ္စတစ်ခုမဖြစ်ခင်အချိန်တည်းပေါ့လိုင်းလုံးကြီးတွေကမြင့်တက်လာပြီးဖယ်ရီလည်းဓမ္မခံနိုင်တော့ပါဘူးလိုင်းလုံးတွေကသူတို့ရဲ့ငြိမ်းချမ်းတဲ့တွေ့ဆုံမှုကိုကျူးကျော်ဝင်ရောက်ခဲ့ပြီးတော့လူတိုင်းကိုအသက်ဘေးကလွတ်အောင်ထွက်ပြေးစီခဲ့ပါတယ်။ဗရေမောက်တွေကိုချိန်မွားခဲ့ပြီးတော့ဖရေကြီးလည်းခဏလေးနဲ့ရေကြီးသွားခဲ့ပါတယ်။တရားရသူမရှိဘူးလို့သတင်းပိုချက်တွေမှာဖော်ပြထားပေမဲ့ခီးစဉ်ကတော့အရင်လိုပြန်မဖြစ်နိုင်တော့ပါဘူး။မှန်ကွဲတွေကိုအစားထိုးရမယ်။ကုန်ကြားစိတ်အကြောင်းပြောရင်ဖရေပေါ်မှာနောက်တစ်နာရီကြာဆက်နေရတာကတတောင်တတာရှိမှာတော့မဟုတ်ပါဘူး။ရေခဲပြင်ပေါ်စကိတ်စီးခြင်းဒီလူကသူကြုံရမယ့်အန်တရယ်ကိုကြိုသိမသိတော့ကျမလည်းမပြောတတ်ပါဘူး။ဒါပေမဲ့ကျမတို့အတွက်အထူးကြတဲ့ content ကိုဖန်တီးပေးလိုက်တာပါပဲ။ပုံမှန်လမ်းပေါ်မှာ skate စီးရတာကပြင်းဖို့ကောင်းတယ်လို့သူတွေးပုံရပါတယ်။ဒါကြောင့်ရေခဲပေါ်မှာ skate သွားစီးခဲ့ပါတယ်။တင်မြင်ဘူးနေကြရေခဲတွေမဟုတ်ပါဘူး။အယောင်ဆောင်ထားတဲ့ရေခဲပြင်ကြီးပါ။သူရေခဲပြင်ပေါ်ဘလောက်မှမသွားရသေးခင်မှာပဲအေးဆက်တဲ့ရေထဲကျသွားခဲ့ပါတယ်။သူကတော့ဒီစွန်စားမှုကိုပျော်နေပုံရပါတယ်။ချမ်းမုံလည်းမရပါဘူး။အနောက်ကလူတွေကလည်းသူ့ကိုဝိုင်းပြီးတော့အားပေးနေခဲ့ပါတယ်။စောင်းတွေးကြီးမှာအင်ကြီးချုပ်ပြီးတော့နေရတဲ့သူ့ရဲ့တတိကိုတော့ကျမတို့လေးစားရပါလိမ့်မယ်။တတိယလူတယောက်ဆိုရင်တော့အဲ့လူကသူပါပဲ။နောက်မှန်တစ်ချက်မုံတိုင်းတွေကထိမရတဲ့အချိန်နဲ့လာနေရကိုတင်းတိထားပြီးဘာဆက်လုပ်သင့်လဲဆိုတာကိုမသိဘူးဖြစ်နေမှသလား။ဒီလူနဲ့ဘဝတူပါပဲ။အခုမြင်ရတဲ့အမျိုးသားကစက်တောက်ဆိုင်ကထွက်ပြီးတော့အင်ပြန်လာခဲ့ပါတယ်။ဒါပေမဲ့စက္ကန့်မိုင်လောက်မှပဲမုံတိုင်းကစားတိုက်ခဲ့ပါတယ်။ခဏတော့သူတစ်ပင်ကိုပဲဆွဲထားရမလား၊ထွက်ဖဲပြေးရမလား၊ဝေကွဲမရဖြစ်နေပါသေးရဲ့။
ဒီချိန်မှာစားတောက်ဆိုင်ကမှန်နေကွဲကုန်ပြီးတော့ဆိုင်ထဲကလူတွေဒုက္ခများကုန်ပါတယ်ဒီလိုကတောင်းကနေဆိုင်နဲ့အခိုက်အတန့်ကိုနာမည်ပေးရမယ်ဆိုရင်တော့ဘလို့နာမည်များဖြစ်မလဲကွန်မန်မှာပြပြခဲ့ပါအောင်နော်အိန္ဒိယတောင်ပိုင်း2016တုန်းကအိန္ဒိယတောင်ပိုင်းကိုဝင်ရောက်ခဲ့တဲ့ဆိုင်ကလုန်းမုန်တိုင်းရဲ့တစုံတစားကိုဒီဗီဒီယိုကတစ်စက်ကျွန်တော်တို့သိနိုင်ပါတယ်လက်မှတ်မှာရထားတဲ့က
ကျွန်တော်တို့ကဒီမှာကုန်လို့ကမ္ဘာကြီးအဆုံးသတ်ပြီးလာအောင်ထင်ရပါတယ်။2023ခုရောက်နေပြီပဲအိန္ဒိယနိုင်ငံကတော့ဒီအမှတ်တရနေ့ကိုမေးလိုက်မှာတော့မဟုတ်ပါဘူး။အိုင်အိုကမိုးသီးမုန်တိုင်းမိုးသီးမုန်တိုင်းတွေကလူတွေအိမ်တွေဒိဋ္ဌိဆန်တွေအတွက်အတည်များပါတယ်။ဒါပေမဲ့တင်ကမိုးသီးမုန်တိုင်းနေနေနေသားကြနေတော့ဖုန်းလေးထုတ်ပြီးလုံခြုံရေးနေရာကနေဗီဒီယိုရိုက်နေလို့ရပါတယ်။ ဒီအိမ်ထဲကအမျိုးသားကလည်းအဲ့လိုပဲလုပ်ခဲ့ပါတယ်။သူကဒီမှာနေလာတာနှစ်တော်တော်ကြာနေပါပြီ။ဒါကြောင့်ဒီလိုရာသီဥတုတွေကိုမျှော်လင့်ထားပေးသားပါ။ဒါကြောင့်မိုးသီးမုန်တိုင်းတိုက်တော်လေထိတ်လန့်နာမျိုးမရှိခဲ့ပါဘူး။သူရဲ့ဗတင်းမှန်နေရာလေမုန်တိုင်းတံကိုခံနိုင်ရှိတာမို့လို့ဘာမှတော့အသိမဖြစ်ခဲ့ပါဘူး။ဒါပေမဲ့မုန်တိုင်းဆိုတာကိုအိမ်ထဲကနေကြီးနေအောင်မှာကြောက်ဖို့ကောင်းပါတယ
ဒီစာရွက်စာတန်းတွေကိုတိတ်မဲ့အစာထွက်ပြေးနေပါတယ်။ ဒီစာရွက်စာတန်းတွေကကျွမ်းကျင်ပညာရှင်တွေသာကြီးကွင်းရှိတဲ့အရာတွေဆိုရင်တော့ဘာတွေဆက်ဖြစ်မလဲ။မြတ်သမားတို့ရဲ့လက်ထက်ရောက်သွားရင်ရောဘာဖြစ်ဖြစ်စိုက်ကလုံးကိုတော့အပြစ်ပုံချရုံပါပဲ။ပြင်းလို့နဲ့တော်နေတို့ဒီတော်နေတို့ကပျက်စီးမှုတွေဖြစ်စေခဲ့ပါတယ်။တော်နေတို့တန်ကြီးကိုအဝေးတနေရာကပါအတိုင်းသားကြားရပါတယ်။တော်နေတို့ကတနေရာကတနေရာရွေလျားနေတာကိုပါသိမြင်ရမှာပါ။ဟိုင်ဝေးပေါ်
นี่ก็มีเพียงกูอุปบีบีเลบุรีพอได้ยังก็จมิวเลสเตนี่ทราบเช่นลามาเลยเลบุรีก็โดนเอาเตะเนี่ยตะคุยเอาเตะจีมาแต่ช้าเตนี่อ่ะปูจีลายังก็มองนายเตนี่เช่นลาบิโอตอนนี้รู้สาวาโรเลยนิวแมปสิโกก็กาตมาโมดีมองนายจ้าจีมาก้าวส่งเนี่ยการ์โรเอมากันสุราการ์โรมองนายนี่ก็ใช้ไม่เส้นผมเส้นเวลาจะตาบ้าที่ทรายบ้าก็เลยโมดีมองนายจ้ามาไปมีเนี่ยบิโอสู้ส่งด้วยจงกูแค่สาเกียบาร์เลย โมดีเด็กก็กำมันกูเอ็กเวซี่บีเป่าเทมลูรามเชื่อเกี่ยวกับมันเลยโมนายมาปีกี้เอชมาตัวก็ยังเสียงเนี่ยทุกชาติบุจะมาร่วมเหนือเลยมาเลยตัวก็เชื่อมันก็เอ็กเวซี่เนี่ยเพราะว่าเชื่อเนี่ยบีโอแม้แต่เลี้ยมาจะร่วมมาบ้างเชื่อมันเป่าตัวบีโมดีเอตัวกูรำมันมันยังไปกันเก่าเนื้อลูกเจ้าเรียนนี่บ้าบีเยตุกรีนจีเจสิจ ทีมยูทูกรีนจีฮาร์โรตัวเล่าตัวเล่าผู้เล่าขวัญกูยาวนานเก็บมาเลยทายแม่กรีนยังมาแต่ไม่ถามไม่เก็บมามีผิวบางเลยตัวนี้อาก็มาทักขวานายเก็บมาไปมีผิวมุกอาซาเก็บมาเลยการก้าวส่วนเนี่ยปูสมลาเก็บมาไปเลยอยากเลือกจังกูทับยีนายเก็บมาเลยทายแม่มีผิวร่างกายเลยชอบมาปีบ่าวกรีนกูจะซีบีโอมีเรื่องเนี่ยผมยิ่งเก็บมาเลยประตูมากรีนเนี่ยมามาชิลล์โลการก้าวเนี่ยไม่ผิวบางไหมทายแม่มีดูกรีนจีเรียสีอะไรไม่เนี่ยบ่าว ในพงเนี่ยหลังจากหมอกาจะทำที่วิดีโอมาเยอะเสียนักคุยชีบาร์เลยแต่คือว่าพยายามเลยกันในพงนี่เลยแล้วหมอจะทายแต่ยังไม่กูมีอะไรทำไปได้บ้างถ้าเจ้าตัวก็วิดีโอใหญ่พอจะได้เปลี่ยนทำบาร์เลยจะทำแล้วไม่มาดูนี่เอาดูชีนี่บาร์เลยแต่เอาก็จะทำแล้วเนี่ยก็เกลี่ยมาเยอะนี่บาร์เลยจะทำแล้วก็เลยก็มีตัวมีเลทมาฟงชีไปไหมวิดีโอมีมาซาซามีอะไรยาบ่าวนี่เนี่ยตัวมากูพงตัวหลังจากมา แต่กิจสัปปิมาโรตัวฟงสกรีนกวยตัวเราไปแต่พ่อมาโรน่าดูยังฟงงานนี้พิจารณาอะไรก็เชื่อเชื่อในเรื่องนี้กวยยังไงบ้างมูจังจะเป็นแรงตัวเองก็ที่กางกูอยู่เลี้ยวดูประชาเลยตัวกูจะมาดูดูยังมาบ้างมูฮัตเตอร์ลงมาเลยถ้าหูชินุเราไปจะแค่ไหนมาบ้างแต่เราได้ยินที่สิ่งอัตเทชอมเมชุนเปียตัวเก็บมาดีเชื่อเชื่อในการเชื่อเสวยกันในเซมิเมถ้าการเราเลือกที่พิจารณาบ้างก็วิ่งออกเลือกตัวเดียวแต่กิจสัปปิมาโร เอเจนต์ลบเยอะเพียงมาเราไม่เข้าตัวเบาส่งที่มันมีรายได้ไม่เมย์เราเกาหลีเลยไอ้ลบเช็ดตัวไหนมาเลยที่เขาหนีมูริกาจะมาเอาเทนต์ลบมาพอเยอะผู้สวยแต่งงานสาวยาลายไปอ่ะทุกที่จะมาเราเกาหลีกูบอกถ้าเจ้าอากาศเกวี่ยมาชี้เรื่องนี้มาปากเกินทูเมสวยเนาะตีท่าเจ้าวะโอเคเราได้วิวมาเจ้าส่งจ้าไหมเนาะ